Yes.
ိုင်နေတဲ့ခါကျတော့ဒီဓမ္မယုံချမ်းမြင်ကြီးဟာယောဂီတို့အိန္ဒြိယအစိုးတရားနဲ့မမထားဘူးလားမထားလားသူ့ဘုံမှာတီမီပြီးတော့မနေသေးဘူးလားနေသေးလားဟုတ်ပြီနော်အဲ့လိုပဲအဲ့လိုယောဂီတို့ဒီဓမ္မယုံချမ်းမြင်ကယောဂီတို့အောက်ကြမသွားအောင်သေသေးချာချာသူ့ရဲ့ချမ်းမြောင်မှာတီပြီးတော့ယောဂီတို့တရားနာခြင်းတရားနှလုံးသွင်းခြင်းအဲ့ဒါတွေဖြစ်အောင်အိန္ဒြိယအစိုးတရားမပြူလားပြူလားပြူပါဘူး။အဲသူအစိုးမရဘူးဆိုအောက်ကျွန်ကြသွားမှာပေါ့နော်။အဲအဲ့လိုပေါ့ဒီမှာမျက်လုံးတစ်လုံးရှိတဲ့ခါမှာဒီမျက်စိအကြည့်ဆိုတဲ့အရာလေးဟာသူ့စက်ခုံတွေအိန္ဒြေလို့တခါဟောပြတယ်။ဘာလို့တခါဟောတော့အိန္ဒြေဆိုတာတခြားလားအစိုးရတာကိုပြောတာလား။အဲဘာလို့အစိုးရအောင်ဆိုရင်မြင်စိတ်ခန္ဓာ၅ပါးသူ့အကြည့်မှန်ပေါ်မှာမိပြီးတော့မဖြစ်ရဘူးလားဖြစ်ရလား။အဲ့ဒါအဓိကနားလည်ဖို့လိုတယ်နော်။အခုများသောတရားဟောကြတာမျက်စိနဲ့အစင်းနဲ့တိုက်ဗာစိတ်ပေါ်မြင်စိတ်ပေါ်အဲအဲ့လိုပေါ်မျက်စိလည်းမမြင်မြင်စိတ်လည်းမမြင်အစင်းလည်းမမြင်ဒီလိုမကြဘူးလားကြဘူးလားအဲ့လိုမရဘူးတော့နော်အဲ့ဒါမရဘူးအတိုင်းမရဘူးအတိုင်းမရဘူးဆိုတာဘာဖြစ်လို့လဲပြောတာဘာဖြစ်လို့ပြောရတာလဲဆိုရင်နားမထောင်တာအဲ့တော့အဲ့လိုမရခြင်းကြောင့်ရဘာဖြစ်လို့လဲဆိုရင်ဒီမျက်စိအကြည့်ဟာတရားရှိွက်ထဲမှာမပါဘူးဟုတ်ပြီနော်အဲ့တော့တရားရှိွက်ထဲမှာမပါတဲ့အနိစ္စဒါကဒီမျက်စိကြီးကပြုပြင်ရတဲ့အနိစ္စပြောကြည့်မယ်မျက်စိကြီးကမျက်လုံးလေးများမမြင်တော့မျက်မှန်လေးများတော့မတတ်ဘူးလားဟိုသိမ့်မမြင်တော့ဆိုပါဝါရီအထူကြီးပလင်းပင်ကြီးအောင်ဖြစ်သွားဘူးလားဖြစ်သွားလားအဲဖြစ်သွားတယ်အဲ့ဒါမမြင်ဘူးဆိုပြီးဒီတိုင်းထားလို့ဟောသူ့ပိုင်းနဲ့သူမယူလားရှိလားเออมันเหมือนปุบเปลี่ยนอยู่ได้ไม่เหมือนได้อปายปุบเปลี่ยนรู้ไม่ได้อเมยไม่ใช่ได้อปายอนิจจา2မျိုးด่าเลยเอาลงไปเนาะเนาะอนิจจา2မျိုးทุกข์2မျိုးอนัตตา2မျိုးอตุวะ2မျိုးนอกลาเบนอกจากลาเบชาติ2မျိုးสรา2မျိုးมรณะ2မျိုး2မျိုး2မျိုးเต็มอ่ะเบดวายตานุปัตตนาลูกก็အဲ့တော့မြတ်စွာဘုရားဟောတဲ့တရားတို့ဒီနှစုံနှစုံအားဖြင့်ဟောတယ်အစုံအစုံအားဖြင့်ဟောတယ်အဲ့လိုအစုံအစုံဟောတဲ့တရားကိုနားလည်မှယောဂီတို့ဒုက္ခသစ္စာကိုဟုတ်တိုင်းမှသွားသိလိမ့်မယ်ဘယ်လိုအဲ့ဒါယောဂီတို့ကဒုက္ခသစ္စာကိုအဲ့လိုမဟုတ်ဘဲနဲ့ရောနေရောထွေးနေဘလုံးပထွေးဖြစ်နေဟာဖြစ်ဖြစ်ကဘာသစ္စာဒုက္ခသစ္စာအလုံးဖြစ်ဖြစ်ပဲလောရတာမဟုတ်ဘူးလားလို့မင်းရေရူရညာသွားဖြစ်တော့ဟုတ်တယ်ဒါပေမဲ့တိတိကျကျပြောတဲ့ခါကျတော့အဲ့ဒါဘလို့ကောင်လို့ရောထွေးနေဟုတ်ပြီနော်ဟိုယောဂီတို့ခေါင်းကြီးတခုမေးကြည့်မယ်တရားနာတော်ကြီးမယ်ဖယောင်းနဲ့တခုမိထုံးထားတဲ့ခါမှာဖယောင်းသားကိုမိသူကြီးမိတော့မဖြစ်ပါဘူးလားဖြစ်ပါလားဖြစ်ပါပါဘူး။ကောင်းပြီအဲ့မိတော့ကိုအကြောင်းပြုပြီးတော့မိအောင်မပေါ်ဘူးလားပေါ်လားဟုတ်ပြီနော်ဒါဆိုလို့ချင်းမေးကြည့်မယ်ကြိုက်တယ်လို့ဖြေလို့ရတယ်မိအောင်ကမိတော့လို့ပြောလို့ရလားမရဘူးလားကြိုက်တယ်လို့ဖြေလို့ရတယ်မီးရောင်ဟာမီးတော့လာလို့မင်းရင်မီးရောင်နဲ့မီးတော့ဟာအတူတူပဲလားအတူတူမဟုတ်ဘူးလားမှန်ပါဘူးဗျာဟုတ်ပါဘူးဗျာဒီကတော့နှချမ်းွဲသွားပြီဒီရတယ်သိပါတယ်ဦးစင်းအများကြီးတင်ရပါပါဗျာတို့နည်းနည်းတင်တော့မရပါဘူးနော်မီးရောင်နဲ့မီးရောင်ဟာအတူတူပဲလားအတူတူမဟုတ်ဘူးလားမှန်ပါဘူးဗျာဟုတ်ပါဘူးနော်အဲ့တော့အဲ့လိုဖြစ်တယ်ဒီလိုလေဒါတော့ဖြစ်ပါမယ်နော်မီးရောင်မီးတော့ကိုအစွဲပြု၍မီးရောင်ဖြစ်ပါတယ်စာပေမှာဘယ်လိုလာလဲဆိုတော့ဦးစင်းဒါယောဂီတို့မသိအောင်ကြွားဝါတော့ပါဠိလေးနည်းနည်းပြောပြယာဣသိသောဝန္နောသောဝန္နောယာဣသိဣစိန်စဝဏ္ဏိစအဒွယံသမ္မလောပတ္တိတက္ကာယတိတိဖြစ်တယ်လို့ပြောတယ်အဲ့တော့အဒွယံဒွယနှမျိုးဖြစ်နေတဲ့တရားကိုအဒွယနှမျိုးတည်းလို့ဖြစ်တယ်ဒွယဆိုတာနှမျိုးအဒွယဆိုတာသမျိုးတည်းလို့ယူလိုက်ရင်သက္ကာယပေါ်မှာဒိဋ္ဌိမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးအဲ့တော့သက္ကာယပေါ်မှာဒိဋ္ဌိတဏှာကြီးနဲ့ပြည့်ပြည့်လို့တရားရနိုင်ပါ့မလားဖြစ်ပါဘူးဟုတ်ပြီသက္ကာယဆိုတာတခြားလားဒုက္ခသစ္စာကိုဆိုတာလားဖြစ်ပါဘူးဟောဒုက္ခသစ္စာထိုက်တဲ့သက္ကာယကိုကျွမ်းကျင်ကျင်တောင်းနေမယ်တရားတွေအားထုတ်လို့ဖြစ်ပါဘူးဘလောက်အားထုတ်တော့ဖြစ်ပါဘူးဟုတ်ပြီမရနိုင်ဘူးเนาะအဲ့တော့အကျိုးရှိအောင်လုပ်ရမယ်လို့ကနော်လူတွေလူတွေတန်ဖိုးတဲ့အောင်ဆောင်ရွက်တဲ့ဆရာတော်လည်းအပင်ပန်းခံရုံနတ်အောင်ခင်ဗျားတို့ဆရာတော်မလို့လောက်တာအကျုပ်ဆိုလုံးဝမလုပ်ဘူးပြောင်ပြောတာနော်အခုကျောင်းမှာဘုန်းကြီးရိပ်သာဖွင့်တာလားမဖွင့်ဘူးနော်ဖွင့်ရလည်းမရှိဘူးအကျွေးရလည်းမရှိဘူးတော်လဲနေရတာဟု
原来啊，咱买过老贵的，啊，多少年的了，是不？他们家都可以了，老奶母，哎，没有少年的嘛，老奶母，被买来大一呢，那啊，多少被买回来呢，不贵呀，那啊，这个不贵哎，他们家都这个，他们家都想什么？这个是想搞的，那这个啊，我这蛮难做的吧？人家老隔壁那个人，叫他做老古的。他们家都是一个办法看来无呀啊不会不会连连妹哎如果说逛逛连连妹好了哎路哥别了没路来无就给做了找找没路来路一边他拉着卡路的时候就过啊我想买呀他丢了卡就哈他拉着卡后了后这些的他拉着卡有给的卡里都要离啊老爷们里面耍片他们路里面路你家都不离不能把他拉着卡说了好了你给我别的那么去无边好了好了都下边来也要了然后这样子我就不必多嘛他为什么他一路路的你现在拉着他就一样不一样不一样把我给他就一样好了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 好他要喝呗喝了，有给么没有？那么追来努力，好的么啦？哎，他们要说了追来追来呢，没来没来呢，喏，哎，哎了没有？那么就是说，喝有没喝了边？喏，哎叫，面路朋友嘞，金牛娃嘞，这样他嘞，不过有嘞，李三娃嘞，哎，有给多嘞表娃嘞，有给你媳妇爸妈都弄表，然后这比如说不老几呗，早教比如老些嘛嘞，表表嘞，有给么来，弄弄表去啊？哎，好的，那了，这比如话嘞，比如喂，都有给嘛不行，好没啊，无路。哎，有给啊嘛，有给啊，那拿到你嘞，不一样嘛，被你们做嘞，老没啊，无路。好的么啦？哎喽，你老的那些啥，别别的也好啊，好的么啦？还没有没有过，还没有没有出来天嘛，就是话没变嘛，没变没好，变？啥嘞？啥嘛没开户？变啊，我嘞没路，啥嘛跑来跑去没路？好比喏，哎喽，这估计啥个？上月呀嘞不够。吃饱嘞，好比喏，哎，所以就是说嘛，楼上嘞不能包，大理在好来用嘞，好比喏，哎，这个是啊，大理好用嘞，交钱放那这个是的，这也嘛嘛地方也好用，好嘞不过不用个也假，好比喏，不能包要钱喽，有面子牛的钱喽，难买几钱喽，喇叭在干呀，地老干喽好嘞，喇叭比心里边多钱喽，在干呀，在干呀出来看嘛，也不能不顾也搞，不做看见喽。把看见喽，地老个叫家见喽，把这喽，哎，农民哈，你还好嘞，可以么叫好了叫啊？哎，阿拉那不能没得哦，有的用的用干嘞，不能没得耶。怎么样好了？你胡子龙的，有一件的是胡子龙的月表，李子龙的件的是李子龙的月表。哎，哪里啊？你阿拿到人家里边表嘛呗喽？可以啊，楼开的许多过来拿来见。我保险没欺骗嘞，老爷，哎，都牛嘞，我就问嘛嘞嘞，那路人路偏哪嘞？叫家人路偏哪嘞？工作看见路偏哪嘞？哎，都牛，那楼哪里啊？交牛皮了，过完这幺没地方嘞，地里还满意的干了嘛？我这幺好人嘞，然后嘞，白家没住吧？哎，这幺好嘞，不过人少没。哎呀，我老爸来的犹豫哦，伢伊没恁哪来，我来恁哪来了？后边老大讲路人路不干了，大王谁下？谁下头了？结果有个人，结果谁没下来哦？喏，那结果了，结果就谁下头了？这样好像别的。啊，别家嘛，交流正安稳上的呀。哦，别家，别家嘛，都给我留下。没留我，你给哪里啊？就在你们这边，在那边，我来压的。哎，过来，你给我们这边，那边有好了，表达，真多吧？没啦？哎，没真多，没真多，没留高。哎喽，交流一下子啊，说哪个路？要我那压一滴。当我弄压一滴，当我弄接米道谷，压一滴，压一滴接米道谷，当我弄脱米药没路，米道滴米药没路，要我弄打一滴，要我弄接米药，打一滴脱米道没路，米道谷米药路有嘞，米药谷米道路有嘞，一滴啥，我那啥，一滴啥米道谷了高，我那啥米药了高，啊多呀。那牛皮你的这样啊这样这牛的猪猪娃娃也有大不了把这里修的有的
တက္ကရာတွေကြီးဖြစ်ပါလေဟုတ်ပြီနော်အဲ့တော့မီးရောက်လည်းမမြဲပါဘူးကွာမီးရောက်လည်းမမြဲပါဘူးဖျောင်းတဲ့ဤပတ်မမြဲတာပဲလို့အဲ့လိုရမ်းတော့လို့ရပါမလားအဲ့ဒါတွေးအရန်ပြောတာတောကြံတောင်ကြံပြီးတော့အဲ့ရပြောတဲ့စကားကြီးဟုတ်ပြီနော်ကိုယ်ကိုယ်ပိုင်ညာနဲ့တွေးလိုက်တော့ဟုတ်လားအေးအဲ့လိုလုပ်လို့မရဘူးညာပြောတယ်လေမင်းတို့ရောက်လာခန္ဓာကိုယ်ဆိုင်ကြည့်ကွာဖြစ်ပြက်တွေမြင်လိုက်မယ်အဲ့လိုရလားမရဘူးယောဂီတို့ရဲ့အတော်ခက်လို့ပြောတာနော်အဲ့တော့ဆိုလိုတာကအဲ့ဒီမှာဦးဇင်းပြောရင်လားမီးတောင်နဲ့မီးရောင်ဟာအတူတူပဲလားလို့ပြောရင်အတူတူမဟုတ်ပါဘူးဟုတ်ပြီနော်ဒါဆိုမီးရောင်ဟာသူ့ကြီးတတ်တတ်ဖြစ်လားမီးတောင်ကိုအကြောင်းပြု၍ဖြစ်ရလားဟုတ်ပြီအဲ့မီးတောင်ကိုစွဲမိ၍အကြောင်းပြု၍ဟုတ်ပြီနော်မီးတောင်ကအကြောင်းလေးဟာမီးရောင်ကဂျိုဒီယာဟုတ်ပြီနော်အဲ့ဒါမီးတောင်ဒီအကြောင်းအဂျိုဒီယာဖြစ်ရင်ဖျောင်းနဲ့မိစာတွေကအကြောင်းလေးဟာဟုတ်ပြီနော်ဖျောင်းနဲ့မိစာတွေကဒါဆိုမီးတော့ကဂျူလီယာဒါဆိုလို့ရှိရင်မီးတော့ကအကြောင်းတရားဖြစ်ခဲ့ရင်မီးအောင်ကဂျူလီယာအဲ့တော့မီးတော့ဒီအကျိုးတရားလားအကြောင်းတရားလားဆိုရင်ဖျောင်းနဲ့မီးစာနဲ့မီးစာကိုမီးရွေးဖြစ်တာမို့လို့ဖျောင်းနဲ့မီးစာကအကြောင်းဖြစ်ခဲ့ရင်မီးတော့ဒီအကျိုးတရားဒါဆိုမီးအောင်ဒီအကျိုးတရားဖြစ်ခဲ့ရင်မီးတော့ဒီအကြောင်းတရားဒါဆိုမီးတော့ဒီအကြောင်းလဲရတယ်ဟုတ်ပြီဒီမှာကြည့်လားအဝိဇ္ဇာဖြစ်เสียအဲ့ဒီကရလို့ပြောတဲ့ခါကျတော့အဝိဇ္ဇာသည်အကြောင်းတရားမဟုတ်ဘူးလားဟုတ်လားမှန်ပါပါဘုရားနောက်တစ်ခါအဝိဇ္ဇာသည်အကျိုးတရားလည်းမှန်တယ်မှန်ပါပါဟုတ်ပြီနော်တစ်ခါအဝိဇ္ဇာဖြစ်เสียတင်္ခါရတင်္ခါရဖြစ်เสียမှန်ပါပါဟုတ်ပြီအဲ့တော့အဝိဇ္ဇာကအကြောင်းဖြစ်ရင်တင်္ခါရအကျိုးမဖြစ်ဘူးလားဖြစ်လားမှန်ပါပါနောက်တစ်ခါအဲ့တော့ဝိညာဉ်နဲ့ထောက်တဲ့ခါကျတော့တင်္ခါရကအကြောင်းမဖြစ်ပြန်ဘူးလားဖြစ်ပြန်လားမှန်ပါပါဒါဆိုတင်္ခါရသည်အကြောင်းတရားလားအကျိုးတရားလားလို့မေးရင်အကြောင်းတရားလို့လည်းမဖြစ်နေဟုတ်အကျိုးတရားလို့လည်းမဖြစ်နေဟုတ်အော်တင်္ခါရသည်အကြောင်းတရားလားအကျိုးတရားလားလို့မင်းရဲ့အဝိဇ္ဇာနဲ့ထောက်ရင်အကျိုးတရားဝိညာဉ်ကိုထောက်ရင်အဲ့လိုလေးဖြေတတ်ဖို့တော့မလိုဘူးလားလို့လားခင်ယောဂီတို့ဘုန်းကြီးကလည်းဉာဏ်ဆန်းကြည့်ဒီနေ့ဘာနေတော့ဘာနေတောက်ကြလေဘာလို့တောက်ကြလေလို့ပြောနေရတာတော့ဟမ်ဘာဖြစ်လို့ဟုတ်တယ်မနေ့ကအဲကြာသာရင်းနေဆိုတဲ့အကြောင်းကိုထောက်ပြီးတော့ဒီနေ့တောက်ကြနေလို့မပြောအောင်လားပြောရလားအဲသူချင်းကအကြောင်းကိုလှမ်းပြီးကင်ဆွဲခြင်းမပြုအောင်လားပြောရလားအကြောင်းမသိရင်အကျိုးကိုခေါ်ထုတ်လို့အေးအဲ့လိုပဲလေဒါဆိုသင်္ခါရသည်အကြောင်းလားအကျိုးလားလို့မေးရင်အဝိဇ္ဇာကိုထောက်ရင်ဝိညာဉ်ကိုထောက်ရင်အေးဒါဆိုသင်္ခါရသည်အကြောင်းတရားလားအကျိုးတရားလားကြည့်လိုက်လေအဝိဇ္ဇာကိုထောက်ရင်ဝိညာဉ်ကိုထောက်ရင်အဲ့တော့အကြောင်းအကျိုးလို့ရံဖြေလို့တော့အဲ့လိုနေနည်းနည်းလေးသဘောပေါက်ဖို့မလိုဘူးလားလို့လားဟုတ်ပြီယောဂီတို့ခဏခဏဓာတ်ကြီးတွေဆိုခဲ့တာများတော့ပြီပေါ့နော်ဓာတ်ကြီးနေတိုင်းဥစ္စာမဆိုတော့ဘူးသဘောပေါက်လားဒီဟုတ်ပြီနော်အဲ့တော့ဆိုလိုတာကဒါဆိုအတိတ်အကြောင်းသမုဒိယသစ္စာအတိတ်အကြောင်းတလွာလွန်လေပြီးသောတိတ်ကာလအဝိဇ္ဇာသင်္ခါရအတိတ်အကြောင်းရှိရငါးပါးလို့ခေါ်တယ်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝလီအမျိုးကြီးခွဲနေတာလားသကလုံးတွေခွဲပြားတာလားအတိတ်တွေကတော့အေးဘောအတိတ်တွေကအတူတူပဲဘယ်ဘောနော်အတိတ်တွေကအတူတူပဲကောင်းပြီဒုက္ခသစ္စာပြစ္ဆုတ်ပံကျိုးတလားယခုပြစ္ဆုတ်ပံယခုဖြစ်ဆက်ပြစ္ဆုတ်ပံကာလဝိညာဉ်နာယောတလားဖတ်တာဝိနာဝိညာဉ်နာယောတလားဖတ်တာဝိနာဆိုတော့ဒီအကျိုးတရားတလွားမှာပြစ္ဆုတ်ပံကျိုးတလွားမှာရှိတယ်ဒီနှပတ်နဲ့ခွဲတဲ့အခါစကားတွေရောသကလုံးနာခွဲတဲ့အတိတ်တွေကတော့เออဟုတ်ပြီเนาะအဲ့လိုပဲဒီမှာလည်းလိုပဲဦးစင်းအများကြီးမပြောတော့တခုပြောကုန်ပြီပေါ့ဟုတ်ပြီနော်အဲ့တော့ဆိုလိုတာကလူရင်းကအဲ့ဒါကိုလက်ပြနေုံနဲ့ဘဝမပြီးဘူးအဲ့ဒါကခန္ဓာဖြစ်စဉ်ကိုဆရာတော်ကလွယ်လွယ်ကူကူနဲ့ဒီဟာတွေကခက်လွန်းတဲ့တရားလို့ဒီပြိဿသမုပ္ပါဒ်ဆက်ဝိုင်းကိုဘုဂုတ်ဆရာကြီးကစတင်ရွေးဆွဲခဲ့တာဒါပေမဲ့ဒီပြိဿသမုပ္ပါဒ်ကိုပထမဆုံးရေးဆွဲတဲ့ဆရာတော်တစ်ပါးရှိသေးတယ်အဲ့အဲ့ဒါဘယ်သူလဲဆိုတော့ဘုဂုတ်ဆရာကြီးကမိုင်းခိုင်ဆရာတော်ကိုအားကိုးတယ်ဟုတ်ပြီနော်ဘသူအားကိုလဲဘုဘုဆရာတော်ကဒီပြိဿသဘောပါကုန်သူကိုယ်တိုင်စပြီးတော့အကောင်တွေပေါ်ခဲ့တာလားဆိုမဟုတ်ဘူးသူချစ်ရအကောင်တွေပေါ်ခဲ့တဲ့ဆရာတော်တစ်ပါးရှိတယ်အဲ့ဒါမိုင်းခိုင်ဆရာတော်တဲ့နော်အဲ့မိုင်းခိုင်ဆရာတော်ဆက်ဝိုင်းလေးကိုလုပ်ခဲ့ပြိဿသဘောပါအတိတ်ပြစ္ဆုတ်ပံပြစ္ဆုတ်ပံအကျိုးပြစ္ဆုတ်ပံအကြောင်းအနာဂတ်အကျိုးဆိုပြီးတော့အဲ့လိုလေးဆက်ဝိုင်းလေးကိုလုပ်ထားရှိတယ်အဲ့ငူကြမ်းလေးကိုရပြီးတော့မှရံကောအခုဘယ်လိုလဲဆိုတဲ့အခါကျဥဒ္ဒန္တရင်တို့နော်ဟောဥထခင်္ဒရာဥထုံးရင်အဲ့အဲ့လူတွေကနေရောရှောက်ထားတဲ့တရားလို့ဆရာတော်ဒီဥစ္စာကိုဆရာတော်ကိုင်းသီးလုံးလေးရင်နဲ့ပြနေမယ်စားတခုခုလေးဒီလိုပါဇက်ကပြောနေခါကျယောဂီကလိုက်ပြီးတော့နားထောင်တာခက်တယ်။ဒ
Hello, Jalo, the Gelumia, so I need to cook. A big Ajo, Masaro, Yemiro, Hello, the Taubian again, Bumagaura, a Chanya Jokaba. Hey, Pony Sami no Bao, Mezo, Sarah Salo Kera. Tomino, Ella, Kanava, Pirirao, Abiema, Nana Jao, and Balon Lalo, Mianone, Yemirova, Athena, Masuele, Mabiaga, Ulabiaga. Tomino, Tao, who? Jinjimu dan ni mah keliru, dengan cawaya dan lain mah keliru. Di perisa dua mah gusau, cibi melera gula lera. Hobi, ero niene ayah ujaro di dalam leri uneh mah biu no. Ero mimi kanaya terbawa, kanaya terbawa itu baca nale mah dale, maya gula ya mah. Ero uzi mula ni, mirau gu, mii, piau ni mirau cawu yu, mirau mah bola gula bola. Hobi no, ero jero piau ni. Mizaha, Mida go Hulu, Mabi Hula Vila. Tommy Tabiom, that's a Mida go Jong Vido, Mia of Bola Bola. That's a little Mia, Mida Lalu me, eh? Bohu, Mida go Swami, a Jong Yu Chibola, eh? A Julia, Mida Ga, a Jongia, Mia Ga, a Jongiane, a Julia, a Dulu Yulu, Yahuno, Nalemeno, Hobino, Nalemeno. Hello, Miau. Hello, Sulura. Meet out and Miau to do hello, you do Yavala. In Naru Tabome, Miau, meet out here, Tola, you do Yavala. Miau, no, and I did a few years, not in the city in the Nelly Sahame. Not the head of the Miau. Eh, and I'm better. But about me, that's a little bit. Meet out, be our menu, you get it. Miau, meet out, you get it. Is it that one is that? Is it that? Meet out, go along. One is that? Me all along. Ah, dry, let me open it out. แต่มีอะไรรู้อยู่เนี่ยตะกายอาทิตย์ที่ไปถ้าจะมารู้มีดาวดีมีดาวโมบามีดาวดีมีดาวโมบามีดาวเทมามีดาวมิชิวามีดาวเทมามีดาวมิชิวามีดาวกูจองอยู่เว้ยมีดาวชิปปอลาเจนดาเลยที่ไปเออหนาวเลยเอาละหนาวเลยเอาละถ้าว่าอุมาปีเนี่ยถ้าว่ากูย้อนไปดูก็เลยเข้าใจว่ากูเมเนอร์ลิสต์ติดที่เมย์ยี่สิบเนี่ยกูไม่จ่ายเลยเดียวจ่ายยี่สิบเนี่ยเส้นยกอยู่ไล่ก็เดียวเนี่ยผมไม่เดียวจ่าย เยสีเนี่ยเส้นเนี่ยได้ภาษาอีกบ่ยังได้บ่เออเยสีก็มีเอล่ะมันมีเอวบ่เอวเปียเส้นก็มีเอวบ่ล่ะมันมีเอวเอ้ยเอ้ยเจ้าข้าพ่อพูดลูกพ่อแล้วลูกเป็นยาวอะไรไม่ยาวเอลูกเส้นลูกมีเอวเอลูกเส้นลูกยาวหรือไม่ยาวแต่ยาวมันพี่รู้แต่ก้าวไม่พี่เลยเอ้ยอะไรเบื่อแล้วก็มีพันลูกไม่ใช่หรอเออดีเยสีประทานแล้วลูกพ่อเลยจีโอ การเจ้ามาเชื่อเราเพี้ยนะเนี่ยเราเนี่ยจะคู่ใครเนี่ยเสียงบอลีคนเสียงกูตายยังไม่รู้อะไรแต่ยี่ห้อเนี่ยเราเนี่ยนายเนี่ยเสียงเสียงไปมาข้าวเราข้าเอ้ยโอ้บีอะไรเจ้าเด้ออะไรผิวเปลี่ยนอะไรเจ้าข้าฮัลโหลฮะฮัลโหลเนี่ยเราจะมวยลาวีนะอันนี้ก็มาบุรีบารีมาบ้านเราได้เอ้ยอะไรโอเคเนี่ยที่จีเรนนี่สาลูยกีรอช่วยอะไรไปดูเด็กเนี่ยเราจะอะไรเจ้าบ้านอะไรยังไม่รู้ เอาเด้ออะไรมาแล้วดีเมียสิดีเมียสิดีอะกูพี่เดียร์เนี่ยเนี่ยสุดละอะกูกูพี่เอาตัวเรียวกูเนี่ยเนี่ยดูละมาบูรณาเอาละแต่ตัวไอ้เมียสิจีเดียร์เอากูเชื่อใจกูเชื่อมาเลยกูเนี่ยเชื่อมาเลยตัวกูมีเดียร์ก็เรากูมีหัวมีบุรุษละมันมีบุบันเนี่ยพาลูกตายอย่างไรมีเดียร์ละเฮ้ยอะไรเนาะอะไรแบบนี้อะไรน่าเลวดูว่าเลยไอ้ย้อน ทีนี้เราดีที่สักคู่ดีถ้าอย่างเราเจอเรื่องอะไรสักคู่นั้นมีอยู่ด้านเดียวสักคู่นั้นมีอยู่ด้านธรรมะอยู่สักคู่เนี่ยอาตาสักคู่เตียชูรูเมียวไอ้ย่าอาตาสู้ดีอันนี้สามอยู่รอบนี้ตัวมันมีอะไรอันนี้สามบ้านนี้สามเฮ้ยมันมีอะไรมาเตยมาเชียร์มีเอาเทียวอยู่เบียร์อะไรนี้สามบ้านเบียร์อยู่เบียร์อะไรนี้สามมีเอาเทียวแล้วอยู่เบียร์อะไรนี้สามมาบูรณาเอาละ อ่ะพิวเบียร์เลยในซาดีเดียอาทัวเมในซาโอ้โหพี่น้องเดียอาทัวเมในซากะเต็มยูพิวเบียร์เมในซากะเต็มยูใครอยากบอกว่าเฉลี่ยสองเรื่องมาบาบาเลยปากกระดาดูกาเนี่ยอาปากกระดาดูกาเดี๋ยวจีอ๋อปากกระดาดูกาเนี่ยอาปากกระดาดูกาปากกระดาดูกาสุรากะเนาะอ่ะพิวเบียร์พิวเบียร์เนี่ยอะไรดูกาอาปากกระดาดูกาตัวพิวเบียร์รู้มีอะไรดูกาฮัลโหลพี่น้องเอ้ยยกยูมากะ แต่แกรู้น้ำอะไรเนี่ยข้าเจ้าหรอข้าพี่เลี้ยงรู้ใช่ไหมน้าดูข้าดูอยู่รู้คุยข้อความไหมดูข้าวิบินามาดูข้าเป็นการดูข้าดีเรื่องอะไรนะเออไอ้ลูกยูเบียนเบียร์เนี่ยดูข้ายิ่งรู้แต่ยาตัวอาทูรู้
又变了没压力头发我咋嘞这样都都压了啊有一种你看那个一种谁用谁干你们修垃圾的好比你看那个一种谁用谁干洗的今天能对吧你要是几样不得谁干你洗的这样好了谁要让你过来你看你不能陪你路你们你再比好了谁要你们修垃圾的哎不都来了去别说你们不在那里压吧不啦哎不有一种呢你看那么没有说你们你们你们在那里不压啦哎连你打理叫头发片的时候连你打理有大片不压啦我的看一下呢你我要不用看我的看一路一对呀你看一路一对呀我喏哎呦你看我不说了的路给要加一叫头发片的要加一大片片压啦哎离开那要头发要的时候离开一路大片哎嘎嘎里把你叫头发要的时候嘎没修片压啦没有哎呀就变比较棉袄不忘嘛下回路我就咋我就咋了哎呀棉袄我对不起高袄就变压的都看怎么样啊变得嘛啊这个感觉这个为啥这个啦这样这样这样都不要这样这样这是我妈看到的时候我们压了我来压了其实高中看到我变色看到了可能吧看到了可能好比大比方叫做大为你的给改地震的话都哭好比呢把这种地震的话都哭改压都不哭了哭了这个马路也其实广松看到过以后变色看到改压都哭了把路哭了好比变色看到的看到变得巴西完了有一路大压比他业绩的这样的不利啊叫叫别说嘛叫的啊没有啊没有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 看他的时候没压了我来压了啊那个估计估计跟叫的啊那么塞我来塞了好比有一路啊飘马路去的不一样的为马路去的好比呢他们这样的不得比较干里的这种比较的嘛唯有拉比不收我来收了好比马路的干下来了没压咋的刮刮的有个妈我干我的样的东西为没后一样的样好的皮儿有给我的样拿住皮儿年年度了今年呢皮筋的八米筋哦好比哎呦不知道把他皮儿研究了哎呦干了一样牛牛里里谁谁要那条不会飘了不会飘了啊大家啊那些里要那条猪忘了哎呦猪奶牛不能哎呦说了啦哎呦看那下来的牛的米牛的米对有给牛的米妈的有多少不好的我啦牛的米这个妈的有多少不那哎呦这个一定说了些牛大有给有多少不咱们牛大金要干年年年好比哎呦有给金要干年年年有给金今天给我妈担保路担保可能说别老比啊但年就干不啦啊我讲不高了本来我当年读的书都不要说了现在都说了我三年在那国语当年读的都不要了楼我不读拿到来好比呢干那哎路不读哦快点不到了快点到了哎哎来讲干不起我不要了他说这一脚我背了哎别说不嘛为啥来的那我们背了一遍老婆我们去葫芦来游了他说了现在为啥的那些的呀这一两个别说不说不忘当的了看哪里没来你不来来你不来哎哎呦干业就呀为啥的那叫呀看哪里呀那不比的话骗你了嘞哪里地面的大地下里谁敢压不不露了露了哎这不话说他们去哪个说他们去不的话为了有路线哎呀欧谁的雷你都过来把雷你欧谁的雷你说骗吗欧谁的雷你说啦哎呀没呀没必要我今天工作的收起来了有路了哎呀不要不要了这一说他们去哪里去哪里啊这叫叫不不不看到的不没有没必要没了没了没了了不必说我们都没有了吧我把他们不能要老婆看到的不没有了一样了我不想要你要么你看不要我们都没有了哎会搞我搞我我不要那不要不要那了你要不要了你要大傻嘛不要钱了你们要钱把光就在呀媒体光就在呀把光就在呀哎，这地方就咱们说，我不走路，那都路费嘛呀？
เสียเราไม่เสียอะไรต้องไปรู้ยาอะไรยาดับเรียนยาจวนเยมาโอเคไอ้ยาดับเรียนยาจวนเจเนี่ยเสียเนี่ยด้วยออกมาจริงๆกว่าทำไมต้องกู้กว่าเลยแม่เนี่ยมากว่าอู้น่าเลยไหมเนาะจะเก่งกว่าเราเนี่ยเช่นเนี่ยดูบ้างล่ะเช่นนี้ทำบ้างง่าอุดเกจใจเนี่ยที่มีไรอยู่เราไม่ยาวุ่นเลยเขาเนี่ยบ้างล่ะที่เขาเรียกว่าพิจารณาพิจารณาเออถ้าตัวพี่แม่เนี่ยมีเอาเจ้าหญิงเนี่ยเล่นพงศ์ยันกันว่าอีกแบบดูอะไรมาได้เราไม่เบื่อเลยยาแม่ดูเล่นแม่เจียนใจเล่นแม่ดูสุดาเช่นนี้ทำบ้างล่ะเขยงเนี่ยยาแดงเย่เอออะไรพี่ว่าเด็กยามาย่าละโบ้เข้าใจไหมล่ะเอ้ยแล้วเขามีเด็กจีอ๋อไอ้เจ้าเนี่ยขนาดงาว่าไม่อยากเอาได้ย่าละบาคานาลูกเขาเป็นเสกขนาดเดียวบาคานาลูกเขาเอาไปให้เป็นเสกขนาดฮะกายาละแต่กายาเอเมนามาวาเลยพี่ดาริเป็นเสกขนาดีกายาลูกเขาวะเอาไปน้องที่ชาลูกกายโยกิลูเอเมนังแค่ลูกอ่ะเนาะโยกิลูที่เป็นเสกขนาดแต่กายาที่นี่รอรวยดีกว่าปารีโรเนลเลมกายกูเด็กเนี่ยเอาตีมีมีข้อตัวใหญ่เลยตุลาของนี่ข้อเนี่ยเลยมาไก่บุ้งบางคนชอบข้อเนี่ยเลยมาไก่บุ้งเปล่าเนาะอะไรก็ยังละพาลูกเป็นสักขนาดตั้งกายลูกเยอะแล้วไอ้ลูกเต็มท้าลูกไปเยอะมากโบแต่มาด้านไหนมึงเปลี่ยนไปเอาไปเนาะไอ้เราเป็นสักขนาดีกายละตั้งกายละเอาไปกายกูมาลูกขนาดกูได้สาวตัวบุ้งกูบุ้งเนื้อบุ้งไม่รู้ว่าอุระกูเลี้ยงเนี่ยเยอะเลยวิธีที่มาเยี่ยมมาได้ใครเด็กมาอีดีบ่าวเลยดูเนี่ยดีแล้วนะเมียมาไม่ได้ดาวมาสารีบาลีพัดกันจบเมียมาได้เลยเอาเนี่ยมาแล้วเมียน้องนี่มาก่อนเนาะดาพิวเบียร์เนี่ยดูข้าพูดละเออพิวเบียร์เนี่ยดูข้าหาตะกายาพูดกูพิวเบียร์เนี่ยดูข้ากากายาพิวเบียร์เนี่ยดูข้ากาพิวเบียร์ลูกเมียเนี่ยพี่บีพี่บีกงตัวเนี่ยเตียวมาตะกายาไอ้ขานาเนี่ยมีกวยอะไรไอ้ขานาเนี่ยมีมากวยยกอีใจเราอาทุไอ้จริงลีเราอาทุเดี๋ยวจะเลี้ยงเขาไม่เอาเอาพี่น้องเออกายเนี่ยแต่กายกูเอ๋บุเย่ไม่จิ๋วละจีละถ้าตัวเป็นเสกขนาดใหญ่กายละแต่กายละเอาพี่ไอ้เนื้อสัตว์ดอกก้าหน้าด่าละพี่พี่ชิวามะเนื้อสัตว์ดอกก้าหน้าด่าละพี่พี่ยามะเนื้อสัตว์ดอกก้าหน้าด่าละติชาลูกติชาลูกเนื้อสัตว์หนึ่งมิวดอกก้าหนึ่งมิวอนัตตา2မျိုးอาตุภา2မျိုး2မျိုးน้าเลยบ่รู้ล้าโหลล่ะเอ้ဟုတ်ပြီအဲ့တော့น้าเลยဆိုတော့အစင်းနဲ့မျက်စိနဲ့တိုက်ပါစိတ်ပေါ်လို့ခေါ်လိုက်တဲ့ခါကျတော့အစင်းနဲ့မျက်စိနဲ့တိုက်ရတော့ငြင်းစိတ်ပေါ်တာဗောမှန်တာဗောဒါပေမဲ့အစင်းနဲ့မျက်စိနဲ့တိုက်ငြင်းစိတ်ပေါ်ခေါ်လိုက်တဲ့ခါရောပါသွားတယ်ဓမ္မကြီးတို့အစင်းရောမြဲလားမမြဲဘူးအဲ့ဒီလည်းမှန်တယ်ငြင်းစိတ်ကောမြဲလားမမြဲဘူးအဲ့ဒီမှန်တယ်ဓမ္မကြီးတို့မျက်စိအကြည့်အမှမမြဲပဲနဲ့ဆိုတော့မှန်တော့ဘူးနော်အဲ့ဒါပြုပြင်ရမယ်ဒုက္ခကိုပြုပြင်လို့မရတဲ့ပြုပြင်လို့မရတဲ့ဒုက္ခသစ္စာတွေကိုသွားထည့်တဲ့အတွက်ကြောင့်လို့မှန်မှန်တော့အဲ့ဒါပဲအဲ့ဒါနော်ဒါတော်တော်နဲ့မလွယ်ပါဘူးဒါယောဂီတို့စလဲတော်တော်စူးစမ်းပြီးပေါ်ရမယ်အပိုင်းတွေရှိပါတယ်နော်ယောဂီတို့ကလည်းစူးစမ်းပြီးစိတ်ကလေးကိုပြော့ပြော့ပြောင်းပြောင်းလေးငါကဒီလိုသိထားတာဘာလို့သူကဒီလိုကြီးခေါ်နေတာလဲမဖြစ်ပါနဲ့နော်ဉာဏ်လေးနဲ့စင်ကြင်ဖို့တော့တောင်းပါပါတယ်နော်ဘလူကြီးတို့ဘာကြီးခေါ်နေတာတော့အဲ့လိုမလုပ်နဲ့တော့ကိုယ့်ကိုယ်လည်းစဉ်းစားကြည့်ပါဦးငါမျက်လုံးကမမြင်ဘူးပြောတာမတော်စမ်းများသေးလေးဝင်သွားလို့ကမျက်စိနိုင်ငါဆီအောင်ခေါ်ပါငါဖြစ်ပြလို့လုံနေမဲ့သူလားဆီအောင်ခေါ်မဲ့သူလားမလာများမလဲမလာရင်ဆီအောင်ရှိတဲ့နေရာကြီးဒုံးတော်မပေါ့လားသွားပါဟိုကားတွေညာတွေညာတွေမထုတ်လို့ပြောလို့ရှိရင်ကိုယ့်ကိုယ်ရှည်ရင်တော့မပြေးဘူးလားပြေးပါလားဒီအဲ့ဒါဆိုလို့ရှိရင်ကဲမပြေးနဲ့ပေါ့ဖြစ်ပြရှုပေါ့ရုပ်ရည်ရယ်မသွားနဲ့ဗျာဟုတ်တယ်ကွာအဲ့ဒါယူကြိုက်တယ်ကြိုက်တယ်လုပ်နေပါလားဖြစ်ပြဖြစ်ပြလုပ်နေပါလားရသလားအေးပြုမြင်ရမယ့်ဒုက္ခကိုတရားရှုလို့အဲ့ဒါကွဲပြားဖို့လေတော့နည်းနည်းလို့လားအရန်ရေးကြည့်ရလားဟာအဲ့ဒါယေဝပလန်စုထိတ်ဦးမီးလောင်အဲ့ဒါကတော့အဲ့ဒါကိုအသက်အတွက်အလင်းအမြန်နှိမ့်သတ်လို့တဲ့ဟုတ်ပြီနော်အဲ့တော့သက်ကာယနဲ့ကာယကွဲပြားဖို့ဟာလည်းပဲအဲ့လောက်အရေးကြီးပါတယ်ရောရိုးပထမဆုံးတည်းမှာများစုတည်းမှာသက်ကာယမှာဒိဋ္ဌိကွာဖို့အရေးကြီးတယ်လို့သင်လိုက်တယ်သက်ကာယဘယ်ဟာမှမသိပဲနဲ့ဒိဋ္ဌိဘလို့ကွာဖို့ဩအဲ့တော့ကဲဘုန်းကြီးကတခုပြောကြည့်ပါမယ်
ဒါမှမဲ့ဖွက်ကနဲ့ဆိုတော့မြောမြင်ရလားမသိဘူးအဖြူလေးတရားအောင်တော့အေးဟုတ်ပြီအစောနာတော့မမြင်အောင်သလိုပဲမဲဥမမြင်ပါဘူးရှင်ရရရှင်တန်းအဲ့တော့ဒီခွက်လေးကဘယ်မှာရှိတုံးလို့ဘယ်လိုပြောမလို့ဟုတ်လက်ပေါ်မှာရှိနေမှပြီးရတာသူ့ကိုပြောလို့လည်းမရဘူးလားညွန်ပြလို့လည်းမရဘူးလားဟေးခွဲပြူလေးတစ်လုံးဘယ်ပေါ်မှာရှိနေပါလဲအဲ့တော့မိယာတရားကိုသိရင်သူ့ကိုဖယ်ထုတ်ရတာမလွယ်ဘူးလားလွယ်လားဟေးဒီခွဲပြူဖယ်နာမှာရှိတော့ဆိုပြီးသူကခင်ဗျားတို့ကိုမေးနေပဲခင်ဗျားတို့ကမြင်ဘူးလေအဲယောဂီတို့ကမမြင်တဲ့အခါကျတော့ဘယ်နာပါပါလို့ပြောလို့ဟေးဘယ်နာပါပါလို့ပြောလို့မှမရရင်ဖယ်လို့လည်းဟုတ်ပြီဒိဋ္ဌိကိုဖယ်မယ်ဆိုတော့ဒိဋ္ဌိကဘယ်မှာမိနေလဲဆိုတော့သက္ကာယပေါ်မှာမိနေတယ်အဲ့တော့သက္ကာယဒိဋ္ဌိဆိုတဲ့စကားကသက္ကာယကတလုံးဒိဋ္ဌိကတလုံးဒိဋ္ဌိကမိစ္ဆာဒိဋ္ဌိဒိဋ္ဌိကမာယသောယူလို့မရဘူးလားရတာအဲ့တော့သက္ကာယကသက္ကာယဟုတ်ပြီနော်သက္ကာယကဒုက္ခသစ္စာပြောသက္ကာယကဒိဋ္ဌိကသမုဒယသစ္စာဒိဋ္ဌိကဒါဆိုသက္ကာယဒိဋ္ဌိဆိုတဲ့စကားလေးတစ်လုံးဒီဒုက္ခသစ္စာနဲ့သမုဒယသစ္စာကိုပြဆောပြတွဲပြီးတော့မဟုတ်လားဟောလားဟောသက္ကာယဒိဋ္ဌိဆိုတာတစ်လုံးနဲ့လားသစ္စာနှမျိုးပေါင်းထားတဲ့စကားလားအဲအဲ့ဒါဆိုတို့ယင်ထဲကတို့စိတ်မှာအမြဲတမ်းကပ်ပြီးတော့အပယ်လေးပါကြရအောင်ယင်ထဲမှာတယောက်နဲ့တယောက်အိတ်သာမစ္စရိယတန်ရောစေဒါလည်းမနော်အိတ်သာဆိုတာမနာလို့လားမစ္စရိယဆိုတာဝင်တော့လာဟုတ်ပြီနော်အဲ့တရားနှစ်ပါးအစိုးရရင်ထဲမှာမလာဘူးလားလာလားမဖြစ်နေဘူးလားဖြစ်နေလားအဲ့တာမစ္စရာဒီလောကကြီးကိုမဖြစ်စီဘူးလားဖြစ်စီတာအဲ့တာမစ္စရာဆိုရင်မနာလိုမှုနဲ့ဝင်တော်မှုဒီအခြားအကုသို့တဲ့ကြောက်စရာမကောင်းဘူးလားကောင်းလားဒါဆိုမနာလိုခြင်းဝင်တော်ခြင်းဆိုရင်တရားနှစ်ပါးတို့နှလုံးအိမ်မှာဘာကြောင့်ပေါ်ပေါက်နေရလဲလို့ပြောရင်ဒိဋ္ဌိရှိလို့ဘာရှိလို့ဒါဆိုဒိဋ္ဌိကင်းသွားတဲ့သူတော်ကောင်းမှအဲ့တာမစ္စရိယရိုးရိုးလေးပဲကျုပ်ခင်ဗျားတို့ကြောင်ပြောမယ်ကျုပ်ကအိတ်သာမေးကြနှမ်းစေးတော့တော့ချင်ဘူးဟုတ်ပြီနော်အဲဒါဆိုရှင်ပြယဟန်ကိစ္စပြီးတဲ့ယဟန်နာကြီးလားမဟုတ်သေးဘူးဟုတ်ပြီနော်အိတ်သာမေးကြကင်းပြီးတော့ဗတရားဟောတယ်ကင်းအောင်လှောက်ထားပြီးသားဟုတ်ပြီနော်ရမယ်နော်ရမယ်နော်အဲ့တော့အိတ်သာမေးကြဒီလူဒုက္ခမပေးဘူးလားပေးလားလူဒုက္ခလူပဝင်းကြီးကိုဆင်းရဲဒုက္ခတွေမျိုးမျိုးအယောင်မဆိုးလားဆိုးလားအေးအဲ့တော့အဲ့သာမေးကြဒီနည်းနည်းဖြစ်ဖြစ်များများဖြစ်ဖြစ်ကောင်းလားအဲ့ချာတဏှာတို့ဒေါသတို့နဲ့ပို့ပြီးတော့အယုတ်မဆိုးလားဆိုးလားတဏှာဒေါသကမာနကကြောက်ရွံ့ကောင်းတာလားအဲ့သာမေးစရိယကကြောက်ရွံ့ကောင်းတာလားကောင်းပြီအဲ့သာမေးစရိယကိုဘယ်သူကပေါက်သွားသေးတာလဲဒိဋ္ဌိဘယ်သူကပေါက်သွားသေးတာရောဒိဋ္ဌိတို့ကတခြားလားသက္ကာယကိုအမှန်မသိတာကိုပြောတာလားအဲ့သက္ကာယကိုအမှန်မသိတဲ့ဒိဋ္ဌိကမနာလိုမှုဝန်တုံမှုဆိုရင်အိတ်သာမေစီယာကိုမဖြစ်ပေါ်သေးဘူးလားဖြစ်ပေါ်သေးလားကောင်းပြီအဲ့ဒါဆိုလို့ရှိရင်ဒိဋ္ဌိဆိုတာကိုအိတ်သာမေစီယာရင်ထဲမှာမဖြစ်ဖို့တွေ့အဲ့တော့ဒိဋ္ဌိကိုတို့ကမဖယ်ရှားရဘူးလားမသုံးသင်ရဘူးလားသုံးသင်ရမလားယေရှုပြည့်တို့ဂျီတို့မျိုးတို့သွားလုံးလို့တော့အဲ့ဒါဆိုလို့ရှိရင်သူ့ညံလေးနဲ့ပိုင်းခြားပြီးမခွာဘူးလားခွာလားအဲ့ဒိဋ္ဌိဖြစ်တယ်ဆိုတာတခြားလားသက္ကာယကိုအမှန်တိုင်းမသိလို့လားတချို့ကလည်းရုပ်နာဖြစ်ဖြစ်တာရှုဒိဋ္ဌိကွာတယ်လို့ဟောတယ်မရဘူးမရဘူးလို့မရဘူးလို့ပြောလိုက်ပြစေအကျယ်ကြီးလည်းပြောမယ်လုံးလုံးလေးလည်းပြောမယ်မရပါဘူးခင်ဗျာအဲအဲ့ဒါပြောပြတာနော်အဲ့တော့ဆိုလိုတာဒါဆိုရင်ဒိဋ္ဌိတစ်လုံးပယ်နိုင်ဖို့တွင်သက္ကာယကိုဟိုတိုင်းမှသာသိဖို့အဲ့တော့အတိတ်ကဝိဇာတနာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အဝိဇာသင်္ခါရအကြောင်းကြောင့်ဖြစ်ပေါ်လာတဲ့မိမိတို့အမေဖေကိုမိမိမွေးလိုက်တဲ့ခန္ဓာဟိုက်ပင်ဆက်ခန္ဓာခြေစခေါင်းဆုံးတစ်ခုလုံးဟုတ်ပြီနော်မသိရင်ကူရတယ်မသိရင်မစားဖို့တောက်ဖို့စုဆောင်ရရင်မရှိဘူးလားရှိလားအေးကောင်းပြီအဲ့တော့တရားတွေသိအောင်တရားမနာရဘူးလားအဲ့ခန္ဓာတစုံသည်မသိမရှင်းပြုပြင်ရတဲ့ဒုက္ခပြောဘာဒုက္ခမသိမရှင်းပြုပြင်ရတဲ့ဒုက္ခသည်တရားအားထုတ်လို့တရားဟုတ်ဟုတ်ပြီနော်အေးခင်ဗျားတို့တရားပြောတဲ့အခါမှာအခုသတိပဋ္ဌာန်သုတ်တွေမှာလာတယ်လေဒုက္ခဒေါမနသဏ္ဍာန်အထင်ကမာယဘယ်လိုပြောလဲဆိုတော့ဧကာယနောဘိက္ခွေအယံမေကောဘိက္ခွေယံတို့အယံမေကောဤသတိပဋ္ဌာန်ဤဝိပဿနာမဂ္ဂရီဧကာယနောတကြောင်လဲသောလမ်းမေသတ္တနာဝိတုဒ္ဓိယသတ္တဝါရဲ့စိတ်စင်မှာအယူမဆင်ရဲဖို့သက္ကာယကိုသိပြီးဒိဋ္ဌိပြုဖို့ဟုတ်ပြီနော်
Kalau tadana widoriya, tadana tadwa bali widoriya, jumasanya bu, toka peridiwana busuimu ngujuimu ya, temadai kemaya, lomya bu, doka domna dana kuzinye, seisinye di asing kemaya, shonyimu, yadidan sadara taribrana, yadidan, yang idan, acin, taribrana lewau, taribrana lewau, buamya esra, kaya nubadana, Sehingga nubadana, wira nubadana, dhamma nubadana, nubadana, takha takha nalongkubi puamya ada dia benam yu. Ini juga tidak lah khana ngawa takha ya urunan. Eh khana ngawa takha ya sobe yogi ro khana yi patene. Yogi ro khana yi takha ya hogu. Okay, no, elah piyome. Elah ma, elah tadi benar dia liwa upuare sura hare. Kuzinye se sinyeri nyemo menuhula lura. Kalau yogi itu niat saya mekana gue nari, ada sesiapa di belakang melu biola. Kalau biu biama mada tahula, biu biama taka itu kau ada ini dulu. Kamari benam yosi balik. Ayo dekuk kasih dia kamari. Abi taka ya sudah duka tetau. Kau time masa panca tiga ni, wibat na yau si boleh. Tama kamari kamari benam yo. Ayo dekuk kasih dia kamari di nyesho mubian jenis mayaula ya lah. Dunia sejane di jam ini bapa hula bau lah. Ada agak zaman temari tu korai, bah temari tu korai. Nari apa itu? Temacha temari, bah temari. Temacha temari ada yang hot, ada yang lola. Tua gua tua seni ada tua, temacha ni ada tua, lumbu suri ni ada tua. Ayuh dekuk kasih, bayar hula ya lah. Oh, bapa nombor ni kata tuan bisu wah. Eh, kata nadi biar kasih tu, nadi biar kata tuan tua. Apa sih yang wain ni apa? Ini naya maga, guna naya maga, cawan naya mati sahaja maga. Atau macam apa? Atau ni emas ini naapai, ada lihat kaki orang susah isu. Apa yang so, apa yang lihat sejak macam ni pergi isu. Cawan bilau gua masih ada, untuk dalam hari ni ayat Thailand itu lahir tu. No, elu isu ni kerja Thailand itu Thailand ni macam ni ni dah Thailand, dah nama dah. Ada lihat kaki isu. No, macam ni ni kerja mana orang apa pola isu, mana orang apa cina isu, cina isu. Eh, orang orang cina, luar orang cina. No, cina ni macam apa? Cina ni apa? Oh, bila, elu, wanita aduh dah, katain katina aduh kor, no, cawle malah wanita ni luar, dia dah katain aduh kor, anak mana aduh dah, jadi, no teri aduh kor, oh, bila, anak mana wanita ni nadi orang kat bila, senarai itu na juga, hari nadi je ni, kena dia ni, mabih ni muk, kena caca ni, caca gua tu, mabih kata siu, no, elu pemir diri ni, elu, kena gua dihita bila, lomye, ayat sama tadi, Yesus muda nadi, bini bawa nadi, dia hula. Eh, ada temari ale, namu, bini ale, Yesus mau dia jam yang bau dia bini ngah, zanyau cide bini, tembaga temari jau cide bini, ayuh dekuk kasih ni, ada dia ulah ya, ayuh dekuk kasih ni, doa tu sari balik tiri dia lola, oh, macam siapa, siunya ngah balik nahl dia, eh, kau kau lom dia ulah ya lah, ada bah temari, zan temari, dia bah temari. Kalau yogi lo tengah la, tuh biolo mesti mula tengah. Biasa biasa tengah la, tuh biwa bahai lo. Kalau nyawi tengah la, sebab malu biwa bahai lo. Abi kudo lo dah mo. Kudo lo ni, kita masih uno. Betul ya, Yesus tu jeng kahama lo. Okey, kalau yogi lo tu ni dah ni, kalau bahai masih ulah sih lah. Eh, awak ini sahaja tu mesti ujian makan. Beli bawa tu tu dana tu ujian belum naik ulah, belum naik lah. Tapi awak ini sahaja tu ujian makan. Lo lusian dana, lusian dana, ya naik ni. Okey lah, aku tu kau punya pengurusin. Eh, aku tu apa yang saya lo, mula dua dah lah. Kalau tu sahaja tu naik tu lah. Eh, apa jauh piasa mula hau lah. Kalau ayah tengah la di, aku tu balik. Awak ini sahaja tu ujian makan ya, yang apa cerita? Aku tu. Awak ini sahaja tu ujian makan ya le, aku tu. Nada orang tu. Niam barai kudo, niam barai kudo. Abi no, elo aku tu, elo ni macam mana ulang dia la? Kekau ni dia aku tu, sih eh, kenali tak? Eh, mati kara di, zaman tengara, ane zabi tengara tu, ini macam mana sih la? Ane zabi tengara tu ada cahala, ayun ku kabi tuju la. Eh, ayun bahari bola bola bahari jaja, ayun ku nak kaju la. Ayun ku kaju la, zaman temari lo ku ulang kau la. Anezabi tenggara di buat aku macam si ulam si sila. Kalau anezabi tenggara di betul ya Yesus tu jeng kaya le. Wei zabi siya. Eh, dia siya sura Yesus juga dek jauh niya. Dia siya sura.
ยาโหกะกะจาวะปะทานยุเนตะมะจาวุละจาละเฮจาเดปะทานยุละปิสิโยปิสิโยเฮตุปิสิโยอารัมณะปิสิโยเฮตุเฮตุตัมยุตะกะนะธัมมะนันตะมุฏฐานะเนสะรูปะนะเฮตุปิสีนะปิสิโยอารัมณะปิสิโยรูปายะนะตะทายะนะกะนะนะรัตตายะนะพุทธะปายะนะธัมมายะนะมะโนวิญญาณะธาตุยะตันตัมยุตะกะนะเนสะธัมมะนะอารัมณะปิสีนะปิสิโยสะติอะภิญเอาว่ายุตะเนมะจาวุละจาละเฮไอ้ปะ